Hello, Alume Minglaba. Daily work for you can be Roma, Meso Miago, Chuso Bade, Dine, the Nokopato, Apichno to Tukwa, the Kong A, Yuame, the Accounting Aro, Tendo Yet Yonji Chenga Pemale, Tendo Yet Yonji Chenga Pemale, but the Achana Pata Biroma, General D. Picket at the Kama Jordan Wing Hub. ตัวได้อย่าเนี่ยผิดดิเดิมมาบ่เนาะရှင်ลูกาคันจิชิตเนี่ยอกกูจรพัดได้อาคามาจรตุยได้อย่าผิดดิเดิมมาดิตะปิโดรินเนี่ยเยชูคริสต์โหมงนั้นเจ้าในได้เฉยมาบ่เนาะดิตรุเจ้าในได้เฉยโหมงนั้นก็ปี้ตัวได้อาคามาเยชูก็ตะปิโดริกูเมยได้สกาผิดดิตนุเยยุ่งจิเชิงก็พะมาเลยดิในมาแล้วเป้จรเราอ่ะเยชูเนี่ยเยชูก็จรเราโกสกาเมยเลยสู้ยดิเฉยมาเยชูก็ตนุเยยุ่งจิเชิงฮะ มาเลยสุบิรมาเมลิเมลโลจโนยุ่งจีบาร์เรบาปิโรเลสุยดีตะปิโรดีฮาเลเบมงแนชานีเดอเฉยมาตรุฮาบ่เนาะลีลีเนปัตตะดาริตรุลุเสียชีดาริกูตรุโจซาปิโรมาตรุลุซองนีจาเดจรุดีเฉยมาเลเบกูเยดีอเฉยเนริกูลุ่นไนตะลอกอเฉยเนเผียงปิโรมากูลุ่นเตเนอะยาริกูจรุลุ่นนีจาบาร์เรดะแมดีเฉยมาเยชูกะสกาเมยเมสุยดี တဲ့ရဲ့ယုံကြည်ခြင်းကပမာလေလူတိုင်းမှာယုံကြည်ခြင်းရှိပါတယ်ကျွန်တော်ယုံကြည်သူတော်လကောင်းမယုံကြည်သူတော်လကောင်းယုံကြည်မှုဟာလူတိုင်းမှာရှိပါတယ်ဒါပေမဲ့ကွာခြားတာကဘာကိုကွာခြားတယ်လဲဆိုရင်ဘာကိုယုံကြည်တယ်လဲဘယ်အရာကိုယုံကြည်တယ်လဲဆိုတဲ့အရာပေါ်မှာကွာခြားတာဖြစ်ပါတယ်ကျွန်တော်ယုံကြည်သူတွေဒီခရစ်ယာန်တွေကကြတော့အသက်ရှင်တဲ့ယေရှုဘုရားကိုကျွန်တော်တို့ယုံကြည်တာဖြစ်ပါတယ်
ခင်ကိုပဲယုံကြည်အားကိုးပါဘုရားသခင်ကိုပဲယုံကြည်အားကိုးပါလူတိုင်းကဘယ်တော့အခုအချိန်ဟာဒီဆိုရှယ်မီဒီယာတွေကနေပြီးတော့မှကျွန်တော်တို့ကအရန်လွမ်းမိုးနေတဲ့အချိန်ဖြစ်တဲ့သတင်းစာတွေပြီးတော့မှဒီမဂ္ဂဇင်းတွေပြီးတော့မှတခြားစာအုပ်ဆောင်ပါတွေကကျွန်တော်တို့အခုအချိန်မှာအရန်ကိုလွမ်းမိုးနေပြီပေါ့နော်ဒီချမ်းစာထက်ပေါ့နော်ဒီအရာတွေကကျွန်တော်တို့ကိုအင်မတန်မှဒီလွမ်းမိုးနေတာကိုကျွန်တော်တွေ့ရတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီဟာကျွန်တော်တို့ရဲ့ချမ်းစာကိုယုံကြည်ရတာထက်ဘေးနားမှာရှိတဲ့သတင်းစကားတွေဘေးနားမှာရှိတဲ့အရာတွေကိုပို့ပြီးတော့မှအာရုံစိုက်ပြီးတော့မှပို့ပြီးတော့မှကျွန်တော်တို့အားကိုးလာတာယုံကြည်လာတာကိုကျွန်တော်တို့တွေ့ရပါတယ်ဒီကျမ်းစာထဲမှာကျွန်တော်ချိန်တဲ့အခါမှာယေရှုဖခင်ဟာဖခင်စစ်စစ်ဖြစ်ပါတယ်တုတ်တုံညာလည်းပဲဒီလောကကြီးထဲမှာယေရှုအသက်ရှင်နေတဲ့အချိန်မှာသူဘာပဲကြုံနေရပါစေသူခမဲတော်စီကိုအမြဲတမ်းစကားပြောတယ်သူရဲ့ယုံကြည်အားကိုးခြင်းကြည်ညိုခြင်းကိုအမြဲတမ်းပြသတာကိုကျွန်တော်တို့ကျမ်းစာတွေထဲမှာတွေ့ရတာဖြစ်ပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ယေရှုခရစ်တော်ကိုပုံသက်တည်တည်ခြင်းအားဖြင့်ကျွန်တော်တို့တွေကနေပြီးတော့မှယုံကြည်ခြင်းကိုဆက်လက်တည်ဆောက်ဖို့အင်မတန်မှဒီအရေးကြီးပါတယ်ဒီထက်မှကျွန်တော်တို့ဒီဖတ်ရမယ့်ချမ်းပိုက်ကကြတော့ရှင်လုကာအခန်းကြီး10အခန်းငယ်25ကိုပဲကျွန်တော်ကဖတ်မှာဖြစ်ပါတယ်အကိုတော်ကလည်းသင်တို့ယုံကြည်ခြင်းစိတ်သည်အပေါ်မှာရှိသည်နည်းဟုမေးတော်မူလင်သူတို့သည်ကြောက်ရွံ့အံ့ဩကြ၏ဤသူကအဘယ်သူသောအဘယ်သူနည်းတဲ့လေနဲ့မုံတန်းကိုပင်မှားထားတော်မူ၍သူတို့သည်နားထောင်သည်တကားဟုအချင်းချင်းပြောဆိုကြ၏တဲ့ဒီကျမ်းထဲမှာကျွန်တော်ချိန်တဲ့အခါမှာယေရှုကမေးတဲ့ယုံကြည်ခြင်းသင်တို့ရဲ့ယုံကြည်ခြင်းအဲ့တော့ကျောင်းကျွန်တော်တို့ဒီယုံကြည်ခြင်းဟာကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာဒီအရေးကြီးဆုံးအရာဖြစ်ပါလေယေရှုကိုပင်လေကိုယ်တန်ကိုကဘုရားကိုသူ့ရဲ့ယုံကြည်မှုအမြဲတမ်းပြတာတာကိုကျွန်တော်တို့တွေ့ရတယ်ဒီထဲမှာကျွန်တော်တို့ဒီကျမ်းကိုကျွန်တော်ကြည့်တဲ့အခါမှာဒီသဖိတော်တွေရဲ့အခြေအနေကိုလည်းကျွန်တော်ပြန်ပြီးတော့မှသုံးသပ်တဲ့အခါမှာသူတို့ရဲ့အာဂုမှုယုံကြည်မှုကမေခွန်းထုတ်เสียရှိလာတယ်ဒါပေမဲ့တခုရှိတာကဘာလဲဆိုရင်မုံတန်းဒီထဲမှာဘာပေါ်လင်းစေတယ်လဲဆိုရင်ဒီမုံတန်းထက်ယုံကြည်ခြင်းမရှိတာကိုပို့ပြီးတော့မှကြောက်เสียရှိတာကိုကျွန်တော်တို့တွေ့ရတယ်မုံတန်းကတော့ဒီအစင်မြဲဒီတိုက်ခိုက်လျက်ရှိပါတယ်ဒါပေမဲ့အတိတ်ကပြဿနာကဘာဖြစ်လာတယ်လဲဆိုရင်ယုံကြည်ခြင်းအာနေခြင်းယုံကြည်ခြင်းမရှိခြင်းကပြဿနာအကြီးကြီးဖြစ်လာတတ်ပါတယ်ကျွန်တော်အခုလောကမှာကျွန်တော်ချီးတဲ့အခါမှာဘယ်အရာတွေကကျွန်တော်တို့ကိုလွမ်းမိုးနေတယ်လဲဆိုတော့ကျွန်တော်တို့ကြားနေရတဲ့အရာတွေကကျွန်တော်တို့ကိုအရန်ကိုလွမ်းမိုးလာတယ်ကျွန်တော်တို့အမျိုးမျိုးသောသတင်းစကားတွေကျွန်တော်တို့ကြားနေရတယ်ပြီးတော့မှကျွန်တော်တို့တွေ့မြင်နေရတဲ့အရာတွေ
ကျွန်တော်တို့ဒီအခုကျွန်တော်တို့တွေ့မြင်နေရတဲ့လောကမှာဖြစ်ပျက်နေတဲ့အရာတွေကိုကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်တို့ရဲ့ယုံကြည်မှုကိုလည်းဖြောင်းလဲစေတယ်ပြီးတော့မှကျွန်တော်တို့သိတဲ့အရာတွေပေါ့နော်လူလောကအနေအဖြစ်ပညာအရာအဖြစ်ကျွန်တော်တို့ပို့ပြီးတော့လိတ်လာလေလေကျွန်တော်တို့သိတဲ့အရာကပို့ပြီးတော့မှများလာလေလေဖြစ်တဲ့အခါမှာကျွန်တော်တို့ရဲ့ယုံကြည်ခြင်းကဖြည်းဖြည်းချင်းအလျော့လာတတ်တယ်ကျေးဇာကပြောတာကဘာလဲဆိုယုံကြည်ခြင်းဟာအမတန်မှအရေးကြီးတယ်တဲ့ယုံကြည်ခြင်းမရှိဘူးဆိုရင်ဖခင်ရဲ့ဒီစိတ်တော်ကိုလည်းကျွန်တော်တို့ကမတွေ့နိုင်ဘူးဆိုပြီးတော့မှချမ်းသာကပြောတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဘာပဲကျွန်တော်တို့ကြုံတွေ့နေရပါစေဘယ်ရာကိုကျွန်တော်တို့ကြုံတွေ့နေရပါစေမြင်နေရပါစေဘယ်ရာကိုကျွန်တော်တို့တွေ့နေရပါစေယေရှုဖခင်ကိုအမြဲတမ်းယုံကြည်အားကိုးဖို့ရန်အတွက်ပထမအနေနဲ့ကျွန်တော်ပြောချင်တာဖြစ်ပါတယ်ပြီးတော့မှဒုတိယအနေနဲ့ကကြတော့အချောက်တရားတွေကသင်ကိုမနှံစင်နဲ့တဲ့အချောက်တရားတွေကသင်ကိုမနှံစင်နဲ့တဲ့ဒီကျွန်တော်တို့တွေခက်ခဲမှုကြုံနေရတဲ့အခါမှာဒီအချောက်တရားကပို့ပို့ပြီးတော့မှကြီးလာတတ်ပါတယ်ပို့ပြီးတော့ကျွန်တော်တို့စဉ်းစားရဲပို့ပြီးတော့မှဒီပုံကြီးချက်တယ်အချောက်တရားကပို့ပြီးတော့မှများလာတယ်အချောက်တရားကပို့ပြီးတော့မှများလာတဲ့အခါမှာဘာဖြစ်လာတတ်တယ်လဲဆိုရင်ယုံကြည်ခြင်းကဖြည့်ဖြည့်ချင်းသိငယ်လာတာကိုကျွန်တော်တို့တွေ့ရပို့ပြီးတော့ကြောက်လာလေလေကျွန်တော်ရဲ့ယုံကြည်ခြင်းကဖြည်းဖြည်းချင်းသေးလာလေလေသေးလာလေလေဖြစ်နေတာကျွန်တော်တို့စဉ်းစားရမယ့်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ဒီနေ့အထိပေါ့နော်ဘုရားသခင်ကဘယ်လောက်ထိကျွန်တော်တို့ကိုကြွယ်ကားတယ်လဲကျွန်တော်တို့ရဲ့အတ္တထဲမှာဘုရားသခင်ကဒီနေ့အထိလမ်းပြပို့ဆောင်ဒီအမှုပြုခဲ့တာတွေယုံကြည်သူတွေအယောက်ချင်းစီတန်းမှာကျွန်တော်တို့ကြုံတွေ့ပြီးသားဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့ဒီအခက်အခဲမှုတွေကျွန်တော်တို့ကြုံတွေ့နေရတဲ့အချိန်မှာအဲ့ဒီအရာတွေကိုကျွန်တော်တို့ကမိတ်ထားလျက်ရှိပြီးတော့မှကျွန်တော်တို့ရဲ့အကြောက်တရားကိုပို့ပြီးတော့မှပုံကြီးချက်တာတွေကိုကျွန်တော်တို့ရဲ့အသက်တာထဲမှာဖြစ်တတ်ပါတယ်အဲ့အတွက်ကြောင့်ဒီပြဿနာကအဓိကပြဿနာမဟုတ်ဘဲအကြောက်တရားကအဓိကပြဿနာဖြစ်တာအချောက်တရားကအတိတ်ကပြဿနာဖြစ်လာတယ်ကျန်းစာအားဖြင့်ကျွန်တော်တို့ကြည့်တဲ့အခါမှာဣသရေလလူမျိုးတွေဣသရေလလူမျိုးတွေဒီကောလျကနေပြီးတော့မှဆင်ခေါ်လာတဲ့အခါမှာဣသရေလလူတွေကတဲ့ရှောလုဘရင်အပါအဝင်ပေါ့နော်သူတို့တွေကတဲ့ကြောက်ပြီးတော့မှတဲ့သူတို့ရဲ့သဲထဲမှာတဲ့အရက်40ပလုံအပြင်ကိုမထွက်ရဲကြဘူးတဲ့မနဲ့လဲကောလျကနေပြီးတော့မှဆင်ခေါ်တယ်ညမှာလဲဆင်ခေါ်တယ်ဘသူမှမထွက်ရဲကြဘူးဘာကြောင့်လဲကြောက်ကြလို့ဆိုပြီးတော့မှကျွန်တော်တို့ကျမ်းစာကိုလေ့လာတဲ့အခါမှာကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့အဲ့ဒီအချိန်မှာဘာဖြစ်ဖြစ်တယ်လဲဆိုရင်ဒါဝိဒ်ကလေးကလာပြီးတော့မှတဲ့သူ့ကိုယုံကြည်ခြင်းအဖြစ်မကြောက်မရွံ့ပဲကောလျကိုအနံ့ယူခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။ဆိုတော့ဒီထဲမှာကျွန်တော်တို့တွေ့ရပေါ့နော်အသက်တာထဲမှာအကြောက်တရားကတကားခောက်လာတဲ့အခါမှာကျွန်တော်တို့ရဲ့အထဲမှာရှိတဲ့အကြောက်တရားကတကားမဖွင့်ဘဲနဲ့ကျွန်တော်တို့ရဲ့အထဲမှာရှိတဲ့ဒီယုံကြည်ခြင်းကတကားဖွင့်ဖို့လိုအပ်ပါတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီအသက်တာထဲမှာကျွန်တော်တို့အခုခြုံနေရတဲ့ဒီဘဝတွေအသက်တာတွေထဲမှာဒီအကြောက်တရားကဝင်လာပြီဆိုရင်ကျွန်တော်တို့အမြဲတမ်းသတိထားရမှာကပါလဲဆိုယုံကြည်ခြင်းအဖြစ်ဒီကောလျကိုနိုင်တဲ့ဒီဒါဝိဒ်မှာရှိတဲ့ယုံကြည်ခြင်းအဖြစ်ဒီတကားဖွင့်ဖို့လိုအပ်တယ်အဲ့ဒီအရာကိုကျွန်တော်တို့ကအမြဲတမ်းမှတ်ထားဖို့အာကျွန်တော်ခွန်အားပေးခြင်းနဲ့ပြီးတော့မှကျွန်တော်တို့နောက်ချမ်းဖက်တစ်ပတ်မှကျွန်တော်တို့ပြန်ပြီးတော့မှတွေ့တာကဘုသူ့အကြောင်းလဲဆိုရင်ယေရှုကနေပြီးတော့မှယာကရုကိုပြောတဲ့စကားဖြစ်တယ်။သူ့ရဲ့အခြေအနေကိုပြန်ပြီးတော့မှချိန်တဲ့အခါမှာသူ့ရဲ့သမီးဟာဒီသေနေပြီဆိုပြီးတော့မှသတင်းစကားကြားလိုက်တယ်။အဲ့အဲ့ဒီအချိန်မှာသူဟာသုံးလို့ချောက်ချားတဲ့အချိန်ဖြစ်တယ်။အဲ့ဒီအချိန်မှာယေရှုကဗာပြောတယ်လေဆိုရင်ယာကရုမချောက်နဲ့တဲ့ငါ့ကိုပဲယုံပါတဲ့မချောက်နဲ့ငါ့ကိုပဲယုံပါတဲ့ယေရှုကချမ်းစာထဲမှာဓမ္မတိချမ်းထဲမှာကြိုချီတဲ့ခါမှာမချောက်ပဲနဲ့ငါ့ကိုပဲယုံပါဆိုတဲ့စကားကိုအချင်းပေါင်းများစွာပြောထားတာဖြစ်ပါတယ်။လူလောကအနေအားဖြင့်အချောက်တရားကကျွန်တော်ရဲ့အထဲမှာအများကြီးဝင်လာတတ်ပါတယ်ဒါပေမဲ့ယေရှုပြောတဲ့စကားကိုကျွန်တော်တို့ရဲ့အထဲမှာအမြဲတမ်းမှတ်ထားဖို့လိုအပ်ပါတယ်ကျွန်တော်တို့ရဲ့အထဲမှာအကြောက်တရားနဲ့ယုံကြည်ခြင်းကအတူတူနေလို့မရဘူးပေါ့နော်ဥပမာအားဖြင့်ပြောရမယ်ဆိုရင်ကျွန်တော်တို့ရဲ့ခန္ဓာထဲမှာဒီဥပမာကင်ဆာဖြစ်သွားတယ်ဆိုပါစို့ကင်ဆာကအဆက်တုံးကဆိုရင်တိတိလေးပဲရှိတယ်အဲ့ဒီအရာကနေပြီးတော့မှဖြည်းဖြည်းချင်းပွားလာတာကိုကျွန်တော်တို့တွေ့ရတယ်
piro matacha, di yoga re ti bido to lakang tacha, di pietanari lebe yoga re le di toni pepede, pietkasa donga titele pepede, dame a chencha la re kama babiela de le so ye, a di yoga ga, kana ta kuloma chundare, toni lagambe, chenoye a tatare malebe, a chota yaga, a samaga, pietche, di titelebe, willara, piebare, dame a chencha la re kama, a di yaga, a chota yaga, chala chala re kama babiela de le so ye, no kamaro, chenoye a tata. Kulongo, Ramotara, Pete, Eddie Dragon, General Di Chene, Galama, Chelsea Gaune Chenema, General Chontrini Yade Yadema, a chop the Yago, the cap, the a chop the Yaga, the capon Pedam Hope, and a young Chichen Apie, General Twinlan and Puya Twe, General Di Qua Pitchen Apie Bade, Edward Jong, General Yeshuga Nepiroma. Tenu ye yung chichen ka pemale, suproma midlu, genero tetare malebe, geno ye yung chichen ka pemale, be ya poma muti de le, so de yago, genero nenge de sensipuya to kwa pechen apiabare, a yachin si dembo piashin kaunchi pivasi.